နတ်သက်ကျွေနဲ့ဖြူဖြူဖွေးဖွေးချမ်းချမ်းစိမ့်စိမ့်အေးဆက်ဆက်ညံ့ညောသူလေးနဲ့မိုးကိုစုပ်ဖြဲပြီးအတင်းတူးဝင်လာတဲ့နဲ့နှွေအပူမရောက်ခင်အေးမြစေတဲ့နဲ့ကဘာမီရဲ့အပူတွေကိုစုပ်ယူဖို့ခုံချလာတဲ့နဲ့မြက်ပင်အဖျားလေးမှာတွဲလဲခူတဲ့အညာတရနဲ့ပန်းကင်းကြီးကိုဝဲဝဲနေတဲ့လှလှပပနဲ့ပြတဲ့ထိပ်ပါကကနဝင်းနဲ့ခင်ဝမ်းချစ်တဲ့နဲ့စန္ဒီဆိုင်ကျွေးတဲ့နဲ့ခမောင်တူးဝေတဲ့နဲ့ကိုနေဝင်းရဲ့ဒဇင်းကျွေးတဲ့နဲ့စမ်းကြောတော်ဝင်ခုခုမီးမောရပါတော့နဲ့ကျွန်တော်ရဲ့တာလိကမာလေးနဲ့ပတ်ဝန်းကျင်အငုံစိတ်တွေကြောင့်အားငယ်ရှာသူလေးနဲ့မဟုတ်သေးပါဘူးအနည်းရဲ့နင်းကြလာတာနဲ့ဒဇင်းတွေကျွေးသလိုစီတော်ဝါတွေလည်းပွင့်ကြတာပဲနင်းဟာအကောင်းအဆိုးတွန်တွဲလာသူဆိုရင်တော့အကောင်းဘက်ကမွေးမဲ့ပန်းပွင့်စေသူနင်းပါကွယ်နင်းရဲ့နင်းပန်းလေးတွေရှက်နေတယ်စပယ်ပြူနဲ့စီတော်ဝါတွေရှက်နေတယ်ဇွန်ပန်းကင်းတွေကအဖြူတယ်လေးနဲ့ပူရိတာတွေမက်တောင်ခတ်ဖို့မိတ်စီတယ်နဲ့လက်ဖြားလေးအတောင်ခတ်ဖို့မိတ်စီတယ်နဲ့ဘကွက်ကြားလေးနဲ့နေစကပ်ဖားဖားလေးနဲ့နေစမ်းကြော်စော်ဝင်ကျွေးစင်းရပါတော့နဲ့ကျွန်တော်ရဲ့ထာဝရနဲ့နေမကြတဲ့ညတွေအချမ်းများသလိုနေမရှိတဲ့ညတွေအလွမ်းပြားတယ်နေမကြတဲ့ညတွေအချမ်းပူသလိုနေမရှိတဲ့ညတွေအလွမ်းငိုတယ်နင်းရဲ့ခတ်တော့ခတ်နေပါပြီကွယ်နင်းပြောင်းမှစိုးစိမ့်နဲ့ရာသီကွင်းကိုရပ်ထားခြင်းနဲ့ဆွေရဲ့နှဖျားမဟုတ်ခဲ့သူကိုမှမြက်ပင်အဖျားလေးကနေပြသက်ထိပ်ဖျားထိရနိုင်သမျှနေအိမ်မက်တွင်မတ်ခဲ့တာနေအောင်ကြီးကိုတောင်းမှန်တယ်ကျဲကလေးတွေလည်းတောင်းမှန်တယ်ဖြူလှလှနှင်းပြောရှင်းဖို့လာမင်းကြီးလည်းမမြင်ရရင်နေပါစေမြေးလင်းပူလေးငင်းချင်နေပါစေအနွေးတယ်လေးမှာတွဲလဲခိုးနေတဲ့နှင်းဆက်ကလေးချစ်တယ်အိမ်နောက်ဖေးကစပယ်ပြူကင်းကြီးဟာနင်းပန်မှုဖြစ်ပြီးဟောဒီကောင်ရင်များနင်းခုံလုံးမှုဖြစ်တယ်အေးအေးထွေးထွေးဖွေးဖွေးဖြစ်ဖြစ်ကလူတလူလိုမြူတလူလိုအေးအေးချမ်းချမ်းရင်ဆဆနိုင်နေဖြူဖြူဖွေးဖွေးချမ်းချမ်းစိတ်စိတ်အေးအေးဆက်ဆက်ညညတူလေးနေရွှေနေငွေနေလူရောင်ဖန်ဆင်းနေလက်သက်ကျွင်းနေဘကွက်ကြားလေးနဲ့နေစကပ်ဖားဖားလေးနဲ့နေစမ်းကြော်တော်ဝင်ကျွေးစင်းရပါတော့နဲ့စမ်းကြော်တော်ဝင်ခုခုငေးရပါတော့နဲ့ကျွန်တော်ရဲ့တာလိကမလေးနဲ့ကျွန်တော်ရဲ့ထာဝရနဲ့တခြားမဟာနတ်ပြည်မှာနတ်ဥရဲ့ချက်လို့နတ်သမီးလေးကိုကဘာမီပေါ်ပို့လိုက်တယ်နတ်သမီးလေးဟာနင်းအဖြစ်နဲ့ဖွဲဖွဲဖွားဖွားလေးကြွေကြနင်းဟာကဘာမီငင်းချမ်းရဲ့နမိတ်လေးဖြစ်တယ်အော်နတ်သက်ကြွေသူလေးအနည်းရဲ့စမ်းကြော်တော်ဝင်